တန်တထောင်နဲ့သွားမင်းဖုံးမေးသွားဝင်တော့လူလာပြီလာခိုင်းတာမင်းချစ်တော့မပါဘူးလားကိုယ့်ကိုသွားဝယ်ပါရောတေးကြလားတေးကြလုံးနဲ့ကိုယ့်ကိုသွားဝယ်အဲ့ဒါဆိုလို့ရှိရင်အောင်မင်းရွာတော်မမင်းမတော့ခိုးတော့ဟာနော်သမီးကိုတော့ခိုးတာမင်းသမီးနဲ့မင်းမအေးနဲ့မှားပြီးတော့မင်းမအေးမှားတဲ့ကိစ္စကိုငါတရွာလုံးသိပါငါလိုက်ဖွာပလိုက်မှာနော်မင်းအဲ့လိုဖွာကြည့်လားအေးရောင်မင်းလည်းမနေတော့ရွာတော်မကန်ရောင်မင်းရေချိုးလိုက်ရောင်ဟိုဆိုင်ပြောက်ပြီးတော့မင်းအပြောပတ်တွေနဲ့ပတ်လာပြီးတော့ရွာတဲ့ညတကောင်လူချင်းတိတ်ချင်းမှမင်းဝင်လာကြောင်းလေငါလည်းဖွာမှာပဲမင်းအဲ့လိုဖွာကြည့်လားဖွာမှာပဲမင်းလည်းဖွာမင်းအဲ့လိုကြည့်ပါအေးဖွာမှာပြောင်းအဲ့ဒါဆိုရင်ရောင်မင်းရောင်လို့ရွာတော်ပန်းအောင်မင်းအလှူသွားတော့မှာနော်အလှူသွားတော့မင်းရောင်မင်းဆိုင်ကယ်ကယ်ရီပတ်စံမင်း200ပေးစရာမရှိလို့ဆိုပြီးတော့မင်းအဲ့နားမှာမင်းဘိုးတော်ကြီးမင်းတောင်းစားနေတယ်မင်းတောင်းသားဘိုးတော်ကြီးခွက်တည်းရမင်းအဲ့ဒီ200ကိုမင်းမအားလိုက်တဲ့ကိစ္စနော်ဟဲ့အောင်အဲ့ဒါမင်းရင်းမကြည့်တော့မင်းအဲ့ဒါတခိုးနော်ခိုးတာနော်ခိုးတော့မှမင်းယူတဲ့နဲ့မင်းတခိုးမဟုတ်မင်းအောက်တန်းသားတခိုးမင်းတောင်းသားတရားမင်းခိုးလဲဆိုအောက်တန်းသားတခိုးအဲ့ဒီကိစ္စကိုမင်းကတော့မဖွာပါနဲ့ဆိုတဲ့ကိစ္စကိုငါကတော့တရားလုံးသိပါငါဖွာမှာပဲရောင်မင်းအဲ့လိုလားမင်းအဲ့လိုကြည့်လားရောင်မင်းလည်းအတူတူပဲလေမင်းဟိုဘက်ရွာအလူပွဲသွားတော့ညဆိုင်းသွားကြည့်တော့လေအဲ့ဒါမင်းရောင်မင်းဟိုပါတဲ့ကောင်းမှမသိအချောင်းမှမသိမင်းအဲ့ဒါသွားငန်းတာလေနောက်ကနေကြည့်ပြီးသွားငန်းတာလေအဲ့ဒါပြီးတော့ရီးသားသားကပြောတာအချောင်းကြီးဖြစ်နေတာလေအဲ့အကြောင်းငါလည်းလူဆုံးတော့ငါလည်းရှင်းပြမှာပဲပြောမှာပဲငါလည်းဖွာမှာပဲမဖွာနဲ့အကုန်လုံးဖွာမှာပဲငါလည်းမင်းမဖွာဘူးမင်းလည်းငါမဖွာနဲ့ရောင်ဟုတ်လားအတီလားအတီကိုကားလည်းကိုတီနော်အေးဂရိလားလားဂရိလားမဖွာနဲ့နော်မင်းနဲ့မဖွာအေးမဖွာနဲ့